Freezer. Minyak di mana Mesti deh. Ini ada apa? Oke, sama. Kayak gitu. Oke, kayak gitu. Ni loh, jadi dulu lah, move on, belum lama nanti. Ni Hiroshima tahun cepat lah. Mana Sahara, bau mana? Ini green. Cuma Australia ni tuan api doh. Lama sih convenience store mah cuma jili banyak orang yang mana sahaja imah besar lepas ni. အဲ့လိုနဲ့ကျွန်တော်တူတူရီကနေထွက်လာတာပဲဖြစ်ပါတယ်။လမ်းမှာဆိုလေတရားဂုံးကြိုတရားတွေအသစ်ဆောင်နေတွေ့ရတယ်။ကျွန်တော်ဒီပင်လယ်ဘေးကနေတလျှောက်ကိုကျွန်တော်မောင်းလာတာလှပါရဲ့မှန်တယ်။ဒီဘက်မှာကတခုတူကြတာကကျွန်တော်ဟိုဘက်ကျောတူပညာဘက်ကမောင်းတယ်လို့လမ်းမှာစဘာကင်းတွေပါတိတ်မတွေ့ရဘူးဗျာ။ကျွန်တော်ဒါမျိုးရွာတွေပေါ့တောတွေတောင်တွေကြားတဲ့တိုင်းမှာကျွန်တော်မောင်းလာတယ်။ရွာလမ်းတွေဖြစ်တဲ့အတွက်ကားသွားလာနေပါတယ်စပါးကင်းကြီးကမရှိလဲဆိုတော့ရှိပြဘယ်လိုမျိုးအများကြီးတော့မဟုတ်တောင်ကြားလေးတွေမှာလာပါတယ်တချို့နေရာလေးဆိုကျွန်တော်ရမ်းလာတင်ဓာတ်ပုံပညာဆင်းရိုက်တယ်အဲ့လိုနဲ့နေရင်တနားရီထိုးလောက်မှာကျွန်တော်လမ်းမှာတွေ့တဲ့နားနေစကန်တစ်ခုမှပဲကျွန်တော်တမင်ဝင်စားလိုက်ပါတယ်အေးဒီခုစားအောင်ပဲခွဲဘိုက်စားလိုက်ဘိုက်ကတော်တော်စားဝိုင်းဆိုင်ရတယောက်ကို1650ပြည့်ရတယ်ဗျ။သူကတော့ဘူပေးစနစ်နဲ့ဖြစ်တယ်ပေါ့ဗျာ။ဘူပေးစနစ်နဲ့ဆိုတော့ကျွန်တော်ပကံတစ်ချက်ဆွဲယူပြီးတော့ကျွန်တော်ချိန်မယ်ဆိုပြီးတွေးတယ်ပေါ့နော်။အဲ့လိုနဲ့ကျွန်တော်ကြည့်တော့ပထမဆုံးဆလာဒါတွေတွေးတယ်။ဟိုဆလာဒါငါကြိုက်ရဆိုထည့်တယ်။သူကနေကင်းတနားကြီးကြောက်လို့ပြီဆိုတော့အရင်ကြီးတော့မစုံတယ်လို့ဖြစ်နေတချို့ကလေးတွေရော့နေဒါပေမဲ့သူတို့တွေပြန်တော့ဖြစ်တယ်ဗျအဲ့လိုနဲ့ကျွန်တော်ကြည့်တော့တချို့ကလေးဆိုကျွန်တော်မကြိုက်ဘူးဗျအဲ့လိုနဲ့ကျွန်တော်ကြိုက်တာတွေပဲဆွဲပါစတာတွေ့တယ်ပါစတာလည်း2မျိုး3မျိုးကျွန်တော်ထည့်တယ်ပြီးတော့ကျွန်တော်ကြက်ကြော်တွေတွေ့တယ်ကြက်ကြော်တွေလည်းထည့်တယ်ပြီးတော့ကျွန်တော်အကုန်လုံးတော်တော်များများထည့်တယ်ထမင်းတွေလည်းထည့်တယ်တမ်ဘူရာကြော်လေးထည့်တယ်အကုန်စားတယ်ပေါ့ဗျာကျွန်တော်အဲ့တပကံနဲ့မလောက်ကျွန်တော်နောက်တပကံမှာယူပြီးတော့ဆွဲသေးတယ်အေးတွေရောအချိုးတွေရောကျွန်တော်ထုံချောင်းနဲ့တောင်ဆွဲလိုက်တယ်ဘိုက်စာနေလို့လားမသိတော်တော်လေးတော့စားကောင်းပါတယ်1600တန်နေလို့တော့ထင်ပါတယ်ကျွန်တော်စားရလည်းမနေပါဘူးအဲ့လိုနဲ့ကျွန်တော်ဘိုက်တင်းသွားပါပြီကဲစားတော့ပြီးသွားပြီဆိုတော့ခီးစမယ်စားတော့လို့ပြီးသွားပြီဆိုတော့ခီးစမယ်အဲ့လိုနဲ့ကျွန်တော်နေကင်းစားပြီးတော့ကျွန်တော်ဆက်ပြီးတော့ခီးဆက်လာတာပဲဖြစ်ပါတယ်ဒီဘ
ပဲရောက်တော့ရာဒီဥတူလည်းတော်တော်လေးတာယာနေပါပြီမိုးကြီးလည်းမရှိတော့ဘူးတင်းနေနဲ့အရန်လာပါတယ်ဗျာဒီခေါ်တော့ဆိုင်ကမောတာလေးတကယ်မိုက်တယ်လို့နေကျွန်တော်မောင်းလိုက်နားလိုက်နဲ့မောင်းလိုက်နဲ့ဟီရိုရှီမာမြို့ရောက်ရှိလာတယ်ဖြစ်ပါတယ်ဟီရိုရှီမာမြို့ကတော်တော်လေးကြီးတယ်ပဲကျွန်တော်ဒီနေရတာကြေးပဲဒီတောင်ကျောပေါ်နေဒီပပတ်လေးမှလည်းတောင်ပြီးစိမ့်စိမ့်ဆူဆူနဲ့ရလာပါတယ်ဒီဘက်မှာလည်းပင်နေစီကံလို့ရှိရတယ်ပင်လေးနဲ့ကျွန်တော်မျိုးလေးကိုမိနစ်20နိုင်ဝလောက်ပေါ်လိုက်ရတယ်ဗျကျွန်တော်တဲမဲ့နေရာကိုရောက်ဖို့အတွက်ကျွန်တော်မျိုးကတော့တော်တော်ကြီးကြီးပါတယ်ရမ်းမိုက်ပါတယ်ဒီလိုနဲ့ကျွန်တော်တဲမဲ့နေရာကိုရောက်ရှိလာပြီပဲဖြစ်ပါတယ်ရောက်ပြီအဲ့လိုနဲ့ကျွန်တော် check in အယုံမို့လုပ်တယ်ဗျ check in ဝင်ရင်းနဲ့ ND ကိုကျွန်တော်မေးတယ်နောက်တစ်ညလောက်ဆက်ပြီးတော့နေလို့အဆင်ပြေမလားလို့မေးတော့သူကစစ်စစ်ပြီးတော့ပြန်ပြောမယ်လို့ပြောတယ်ဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီနေ့မနေ့ကလေးကဆိုင်ကမောင်းလာဆိုတော့ပြန်မနေပြီအဲ့တော့ကျွန်တော် easy နားကျင်နေပြီဖြစ်တယ်အဲ့ဒါကြောင့်မလို့ဟီရိုရှီမာတဝိုက်ကိုနောက်နေ့မှပဲအစီလည်မယ်လို့ဆုံးဖြတ်လိုက်တယ်ဗျအဲ့လိုနဲ့ကျွန်တော်ထုတ်ပိုးကြီးချတယ်အဲ့ဒီအချိန်မှာအန်တီကပြန်လာပြောတယ်နောက်တစ်ရက်လောက်နေမယ်ဆိုရင်အဆင်ပြေတယ်တဲ့โอเคအဲ့တော့ကျွန်တော်ဟီရိုရှီမာတဝိုက်ကိုနောက်နေ့မှပဲရှောက်လည်မယ်အဲ့ဒီရှောက်လည်တဲ့ဗီဒီယိုတွေကိုတော့နောက်ဗီဒီယိုမှာပဲတွေ့ကြပါမယ်ဒီနေ့တော့ကျွန်တော်ရေမိုးချိုးအစီစတောက်ပြီးနားလိုက်ပါတော့မယ်အားလုံးကျေးဇူးတင်ပါတယ်ဗျဖြစ်ပါတယ်